င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျွန်ဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဩဂတ်လ26ရက်နေ့မှာကြာရောက်တဲ့မွန်းနေ့ရှင်များကတော့မြေတဲမျိုးမှာမိမိလေးရန်ကုန်ကြောင်မြောင်မှာအက်ဒီတာကောင်းခေါ်မိုးမိုးရန်ကုန်တာဂီတာမှာဂျိုးဆက်တင်းအောင်မိုးပေါ့မှာဦးဆိုင်ရွှေစကူးမျိုးမှာဒေါ်တိန်တိန် SG မှာမာရီနာနွယ်နီပမော်မျိုးဝတ်တော်ရွာမှာခိုင်ရစင်ဦးခေါ်ခင်မာကြီးမန္တလေးမှာကိုကျင်မောင်တို့ပဲဖြစ်ပါတယ်ဒီကနေ့ဩဂတ်လ26ရက်နေ့မှာကြာရောက်တဲ့မွန်းနေ့ရှင်များနားဆင်အပိနေသူများအလုံးပေါ်ဖျားသခင်ကောင်းကြီးများစတဲ့တဘူတူ၍ခံစားရပါစေကြောင်းအဆက်တမတရားမြန်မာပိုင်းစီတင်မှဘိုင်းတော်သူဘိုင်းတော်သားများနဲ့အတူကျွန်တော်ဂျွန်ဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်ဒေသရှင်ချောစုခင်တည်ဆိုထားတဲ့မြတ်တော်မြစ်တာဆိုတဲ့ဓမ္မသခင်ကိုတင်ဆက်ပေးလိုက်ပါတယ်
ချစ်လစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့တာမန်ကာလ22ကြိမ်မြောက်တောက်ကြနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာတေဥအခန်းကြီး25အခန်းငယ်1မှ73ထိဖြစ်ပါတယ်သူတို့သမီးအရာ10ဦးပုံဥပမာကိုယေရှုဖျားရှင်ကမိန့်တော်မူထားပါတယ်။မင်္ဂလာဆောင်ပွဲအခမ်းအနားကိုသူတို့သားသူတို့သမီးတို့နဲ့အတူစီမီးကွက်များကိုကင်ဆောင်ပြီးစီတန်းဝင်ကြရပါမယ်။ဒါပေမဲ့သူတို့သားလာမယ့်အချိန်ကကြံ့ကြာနေတတ်ပါတယ်။ဒါကြောင့်ပဲပညာသတိရှိတဲ့သူတို့သမီးအရာ9ယောက်ကသူတို့စီမီးကွက်အတွက်စီကိုဘူးနဲ့အပူထည့်ယူခဲ့ကြပါမယ်။ကျန်း9ယောက်ကတော့နမောနမဲ့နဲ့စီကိုအပူမယူခဲ့ပါဘူးသူတို့သားရောက်လာတဲ့ချိန်ကျတော့စီအပူမယူခဲ့တဲ့သူတို့သမီးအရာ9ယောက်ကစီသွားဝဲတည်တဲ့အချိန်မှာပဲအစဉ်သင့်ရှိနေတဲ့ပညာသတိရှိသူတို့သမီးအရာ9ယောက်နဲ့မင်းလာဆောင်ပွဲအခမ်းအနားကိုစီတန်းဝင်သွားကြပါတယ်ယေရှုဖျားရှင်ကလူတွေကိုကောင်းငေပုံတို့ခေါ်ဆောင်သွားဖို့ဒုတိယအကြိမ်ကြွလာတဲ့အခါကျွန်တော်တို့လည်းအစဉ်သင့်ရှိနေရပါမယ်ပညာသတိမရှိတဲ့သူတို့သမီးအရာ9ယောက်ကစီကိုချီးငါဖို့သွားဝယ်ဖို့နောက်ကျသွားပါပြီလူတိုင်းလူတိုင်းကကိုယ်ဝိညာဉ်ရေးအတွက်ကိုယ်မှာတာဝန်ရှိကြပါတယ်ကိုယ်ဝိညာဉ်ရေးပြင်ဆင်ဖို့ဟာကဝဲလို့လည်းမရဘူးချီးလို့လည်းမရပါဘူးကိုကိုတိုင်းလုပ်ရမယ်ပြင်ဆင်ရမှဖြစ်မှာပါကိုနဲ့ဖျားနဲ့ဆက်ဆံရေးဟာကို့မူပိုင်ပါပဲဘယ်သူကမှကို့အတွက်လုပ်ပေးလို့မရတဲ့ဆက်ဆံရေးပါကို့ဝိညာဉ်ရေးဆိုတဲ့ဖျားနဲ့ဆက်ဆံရေးဟာဘယ်လောက်ခရီးပေါက်နေပြီလဲအဲ့ဒီဖျားကိုသင်ကချစ်လို့ဖျားရဲ့တရားတော်ကိုသင်ကကြိုက်နှစ်သက်လို့ဘယ်လိုကြင့်ကြံနေထိုင်နေပြီလဲခွင်လွတ်တတ်ပြီလားစိတ်ရှည်တတ်ပြီလားနူးညံ့သိမ်မွေ့ပြီလားစိတ်နှိမ်ချပြီလားနေတိုင်းဆူတောင်းခြင်းဖြင့်ဖျားနဲ့စကားပြောဆက်ဆံတဲ့လူဟာဖျားကဖြစ်စေခြင်းနဲ့အတိုင်းနေထိုင်ခြင်းနဲ့ဆန္ဒရှိတယ်တနည်းတခြားဖျားသခင်ရဲ့တရားတော်ကိုနှစ်သက်လာပြီးတော့ပြောင်းလဲလာတတ်ပါတယ်အဲ့ဒီလိုပြောင်းလဲလာတဲ့ဖြစ်စဉ်ဟာကို့ဝိညာဉ်ရေးအတွက်ပြင်ဆင်နေတာပါပဲအချိန်ကြာရင်ကြာမယ်စိန်ပေါ်စိန်အော်ဂုတ်စတင်တို့လိုမြန်မြန်ကြီးပြောင်းလဲရင်ပြောင်းလဲလာပါလိမ့်မယ်ဘယ်လိုပဲဖြစ်ဖြစ်ဖျားသခင်နဲ့ဆုတောင်းခြင်းအားဖြင့်ဆက်ဆံစကားပြောနေမယ်ကျမ်းစာဖတ်ခြင်းအားဖြင့်ဖျားသခင်ရဲ့စကားကိုနားထောင်နေမယ်ဆိုရင်သင်ဝိညာဉ်ရေးအတွက်ပြင်းစင်းနေတာပါပဲနားစင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေခစ်ပြက်သတိများနဲ့သဘာဝပါဝင်ခြင်းမိတ်ဆွေပေါင်းတော့ခင်ဗျာအပတ်စဉ်တိုင်းတင်ဆက်ပေးနေကြထိမ့်သိမ့်ကြသည်သဘာဝဝင်ဆိုတဲ့ကဏ္ဍလေးရောက်ရှိလို့လာခဲ့ပြန်ပါပြီဒီဒီမှာတော့ဒီလိုကာလခစ်ပြက်ကြီးထဲမှာခစ်ပြက်သတိများနဲ့သဘာဝပါဝင်ခြင်းဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့တင်ပြပေးမှာပဲဖြစ်ပါတယ်ကဘာကြီးမှာခစ်ကာလမကောင်းတဲ့အခြေအနေနိုင်ငံအတွင်းမှာနိုင်ငံရေးတွေမတည်ငြိမ်တဲ့အခြေအနေတွေဒီလိုအခြေအနေတွေမှာခွင်ကောင်းယူပြီးမိမိတို့ရဲ့အကျိုးအမြတ်တွေလှုပ်ဆောင်ကြတဲ့ပုံကိုယ်တွေရှိတတ်ကြပါတယ်ဒီလိုနဲ့ပဲစစ်ပွဲတွေအတွင်းမှာပြိပခတွေအတွင်းမှာလုပ်ငန်းတွေအဆင်ပြေသွားတဲ့ပုံကိုယ်တွေဒုနဲ့ဒီပဲဖြစ်ပါတယ်။နေချင်းညာချင်းပြောင်းလဲသွားတဲ့သူတွေလည်းများစွာရှိတတ်ပါတယ်။မြမမစကပုံတစ်ခုရှိပါတယ်။ဘယ်သူသေးသေးမတည်မရင်ပြီးရောဆိုတဲ့ဟာမျိုးပဲဖြစ်ပါတယ်။ဒီလိုပုံကိုယ်များဟာကိုချိုးကိုပဲကြည့်တတ်ပြီးလှုပ်ဆောင်ကြပါတယ်။လောကကြီးရဲ့သဘာဝတရားလို့ဆိုရမှာပဲဖြစ်ပါတယ်။ဒါမှလည်းလူအတိုင်းဝိုင်းနဲ့အကြဘက်ကိုဥတီနေတဲ့အခြေအနေတရက်အတွက်ဆိုရင်တော့ဒါဟာပုံမူပြီးဆုပ်ယုပ်စေတဲ့အကြောင်းအရာတစ်ခုပဲဖြစ်ပါတယ်။သဘောတရားကိုလည်းပြင်းထန်စွာပျက်စီးစေတတ်ပါတယ်။အချို့သောနိုင်ငံတွေမှာနိုင်ငံရဲ့အခြေအနေမကောင်းတဲ့အခြေအနေမှာနိုင်ငံရဲ့အရေးမြစ်တွေတာဇာတ်တွေကိုမိခိုပြီးထုတ်ယူသုံးစွဲကြတာတွေပုံမူလ
low song jar, we are very. You know, see why it is, do I look with me, Yajawa? The shortly, low kind nines when she's of Bogu Miada, low song, Niger, Pibari. But no web, she be a poor man hold a see why low song moving with Pibari. The Baba Bawanji with Miaza, Tika Lavari. The Baba any old Lila Swebby, Namia will win you jar. Johnny Lemma, she that do for Jara. The war doing that Loganio, keep your galama, Jayu, don't swear be, told you Jara. No bank went and dreamer, don't chubby, no Jara. Daria keep you at the city, Logani Jack, Logani Vesibari. Teach him our seasonity, Uberity, Dinya Moon machine at Chimpibari. Little Chainima, little Bogu Miaha, will be Losawara, Regulabari. The Baba Diale Bumobi, Pientazo, Tigai Bari. Lumu Taiwama, Tango Nine Ubidi, the Asi Muri, Machido, a Kama, Ane a Kama. Lumu Taiwan will Gawe Bute, the Baba Bawinching will Gawe Busuraha. A dog will kekere, a chini vegetable. A Sagarea, Mimi Gojugu, Jira Jare Bogu Miaha. The Baba Diama, Lobang with Yala de Kama. The Baba Diago, Tain de Mute, Mimi Yashi de Loba and Willow, Tain Dabby, told you those way, Chain de Jara and Yavari. That only the Baba Bawanji, who will be social Yavari. Listen, Yakamia. Not a muaro. You look keep your gala a chainima, and Yaji Sabi, Yawan Pau Gajarabe, Chibari. Not a muaro. You look keep your gala a chainima, and Yaji Sabi, Yawan Pau Gajari Boguri with Chibari. General, the remedia rema, the Uba Wunjama, Dujama, with Chibari. Jejin is at Cheney, Milan is at Cheney, the Rari Julu, Gongsi season, Kakani is at Cheney. Now, Sipuan and Nanga 18 Jemu machine at Cheney, ma. Gongsi season, Kakarao, John Jabi, Gongsi Nuri, get the body. Boma Afi, the Hat Bawabe, Lube, Gongsi no deada. Masama Wulu, Surabi Mele, Lumu Taiwan, Mida Diana, Dodgy Layeno, Da Anejeti, Nazo, Triara, with your body. Hotelosia General does his eat it dead, eh? Sans eat it dead, eh? You don't ever Janet Sadal go, you see the Yazwa, like their body. Bowman Option, Jane Need, Lumu Taiwan, a long old Kakezwa, Daddy Nijarao, General, the do with your body. Bowman is in Yara Lin, a dish in Yara Boguri, a dragaro. The girl kekere, a chimabe. Dimele, you look keep your gala a drama, a chumia to cool to a chiwa to a jar a boguri, eh? Yazo shibari. Dariara keep you at the city, with your body. And Yajisa Yara, with your body. You know, Chima Sueno, CZ, Sanzi, a Samadan, Debbie. A to the bit. Nanga Matini, a chinima, booby, shitabari. A chin in ha, Manepia ne, dine, dine ne Manepia, down and moving, yaza, she demar. A chick and saw don't go near, shabba lagging. A chick and dunzari, dragaro, keke do ama, if you body. Now, Mauku, Mauku yawe musurale, shabba luda, chibola, are it. Long and who, if you body. Bowman solution, Mauku be seen ya, machine I Bowman Dancy, Wedo Yame, Bowman, where you look Yarekama, Mongo Bissimiaha, Mashiva. You see where you move Kakerekama, Mongo Bissimiaha, Sheila, I'm a shabari. You look Chenima, a total Bogu Miaha, a Miamma you win it. You do go, George Shishi, Bian Levi, Chida Jarret, the Tedile, Shibari. A Najim of Shibari. The Rawa de Aspia Simuri Drema, the Lo Bogu, Shinidaha. Lumu Taiwan to it, a long gaumo lare. Bogu rebe, suama, if you buy. You know, no say to it, she at the jamalu. Daria or to it, who, Josiam, Luau. Dime, Lumu Taiwan and Dragaro, the Cardalima. He look keep you at the team yaha. He look pretty bakari, a drama, boomo be, a sovego. Cordwazi nine, Sura, or General, reap you are mentioned, if you buy. Basin Yakamia. Becky, Benchini, Babim, so. Keep you at the team yagaro, sell a bishini umma with your body. You look point and oh, chakins with a boguriaro, sell a bishini umma.
Mimi Gojo, Tina de Pogo, Yahale, Yumuago, Pomo B, Piacine, Mamma, Pivari. You don't care, Carrie, Annie, General Kingwin and Yavazi, Tinon in it, Sudan Pilea, Mazu Ebau, Kikala, a chini, Matinian Echema, Kipia Timia, a Joto Muriani, Shao Chan and Yavazi, Tinon in it, Sudan Mida, Buddha, Bari, Tinon, Solanga. Mahami Pujaha, Anaka Lumida Zurigo, Kitayao, Pope Francis Mojajandre, Simi Mogani Chimene, Ova than Rene, Boyamiji Francis Chindumiaha, Boyamiji Satmamia, Po Kamagani, Lancho Dagiga, the Jiwe Uriye, Dambogo, Sele Hotagebiro, the Jiwe Uriye, Boa Diga, a Bango, Winyagebi, a Tiwi and Lachinga, Boa Diga, Bimpibi, Kalitiago, Yonjijin the Da, Jang Piopiaraha, Lu the Dago, Disau Champidalo, Lubuasa Jangigo, Piopiarari, Jingu that the Canariga, Lujiri, Boabi Tawe Kubabe, so Biro Boyamiji Francisca Mija Kevare, Pidanamaro, Bo Francisca, Music the Day Jama, Prison Sune Muri, Mite Beche Ape, Dago, Accounte Poyan Lu Atangule, a Libi Bioja Keraba, Kali Lungerine, the G Yenduri, Sagabio Jeha, Anaka Boago, Joshi Zebi, Luji Lunges, Gabio Ramashi, Anaka Hama Bibiamu, Luji Lunge, Mahame Puecheha, Anaka Lumi Dasurigo, Ketia. ရောက်တဲ့ဆိုပြီးအရှင်သမီးကမိကြခဲ့ပါတယ်ပိုဖရန်စစ်ကသူဟောကြားတဲ့အတိုင်းပဲသူကိုယ်တိုင်ကြကြံပို့အချိန်ကြာကြီးမယူခဲ့ရဘူးဆိုတာခဏကြတော့ကလေးငယ်တူကဆင်းမြေမောကနေပြစ်တက်လာကပိုဖရန်စစ်ကဟင်းဒီကောင်းလားတန်းနာမည်ဘယ်လိုခေါ်လဲဆိုပြီးကလေးကိုမိကကလေးလေးကပိုဖရန်စစ်နဲ့နီကပ်ဖို့ရန်ဆင်းမြေမောကိုပြေးလာခဲ့တာလည်းဖြစ်ပါတယ်ပိုရမင်းကြီးဖရန်စစ်အရှင်သမီးကကလေးငယ်လေးကိ
ကလေးငယ်လေးဟာပုပ်ဖရန်စစ်ရဲ့ဘေးနားမှာနေပြီးပုပ်ဖရန်စစ်ကလည်းလူလူပရိသတ်နဲ့တွေ့ဆုံမှုအပြီးမှာအပိတ်ကောင်းချီးပေးရင်ကလေးငယ်လေးကိုပါအထူးကောင်းချီးပေးခဲ့တာဖြစ်ပါတယ်ဆိုတာကိုရောမတ်ပို့သတင်းရသိရှိရပါတယ် လုံးငယ်စပိန်တီလာရှင်လေးရဲ့ဂျာဝင်စူတောင်းပေးမှုများပြေဆုံးဟုဆိုခြင်းတဲ့အီကွေရောမှာ Spain အသင်းခိုင်းမှာစုံပါသွားတဲ့စစ်တလီရဲ့ဂျာဝင်စူတောင်းပေးမှုကြောင့်တကူးလက္ခဏာတစ်ခုပြီးတစ်ခုနဲ့လူတွေအကျင့်တရားပြောင်းလဲမှုတွေဇက်တိုက်ဖြစ်ပေါ်နေကြောင်းစပိန်အသင်းခိုင်းမှာအစီရင်ခံတင်ပြခဲ့ပါတယ်။2019ခုနှစ်မှာအီကွေရောမှာငလျင်တန်တစ်ခုကြောင့်အသက်30သုံးနှစ်နဲ့စုံပါခဲ့တဲ့စစ်တလီတစ်ပါးဟာသူ့ရဲ့ဂျာဝင်စူတောင်းပေးမှုကြောင့်တကူးလက္ခဏာတစ်ခုပြီးတစ်ခုဇက်တိုက်ဖ
တဲ့ဇာတ်ကားကိုပြန်လည်ရိုက်ကူးထားရမှာ YouTube ပေါ်မှာကြည့်ရှုသူ၄သန်းရှိခဲ့ပြီး YouTube ပေါ်မှာကြည့်ရှုသူ၄သန်းရှိခဲ့ပြီးဒီဇလန်းဟာကမ္ဘာတစ်ပတ်လုံးမှာရှိတဲ့လူတွေရဲ့ဝိညာဉ်ရေးများစွာပြောင်းလဲလာခဲ့တယ်လို့ဆိုပါတယ်ဘာသာသူယုံကြည်သူတွေကလည်းသူမထံဂျားဝင်တောက်လျှောက်ကြပြီးသူမကလည်းဂျားဝင်တောက်လျှောက်တန်းကိုနားညောင်းပေးကြောင်းသူမရဲ့အသင်ကိုင်းကပြောကြားခဲ့ပါတယ်စစ်တေခရော့ကက်ရဲ့ပထမအဦးဆုံးအထုပ်ပတ်တီကိုယခုလဆော်ပိုင်းမှာထုတ်ဝေခဲ့ပြီးဒီစာအုပ်မှာခရစ်တော်ဘောထားရှိတဲ့သူမရဲ့ချစ်ချင်းမြတ်တာကိုဖော်ပြတဲ့သူမရဲ့ဝိညာဉ်ဆိုင်ရာအရေးသားတွေလည်းပါဝင်တာဖြစ်ပါတယ်ဟောလိဝုဒ်မင်းသမီးဖြစ်ဖို့သာအိမ်မက်မက်ပြီးနာမည်ရလာတဲ့အခါမှာစစ်လေတောက်အရက်တောက်ပြီးပါတီပွဲတွေကလပ်တွေသာတက်ရတာနှစ်သက်တဲ့ဆယ်ကျော်သက်အရွယ်ခရော့ကက်ဟာ2009ခုနှစ်အသက်18နှစ်အရွယ်မှာသူ့တငယ်ချင်းကစပိန်နိုင်ငံကိုသွားမဲ့လေရင်ကအခမဲ့ဖြစ်တာမို့သွားချင်လားလို့မေးတဲ့အခါမှာသူမကအေရီခီးစင်မှာလိုက်ပါလာခဲ့ကြောင်းတကယ်တော့ခီးစင်ဟာဖျားဖူးခီးစင်တစ်ခုဖြစ်ကြောင်းဖျားဖူးခီးစင်မှသိရင်သူလိုက်ပါလာမှာမဟုတ်ဘူးလို့လည်းဆိုခဲ့ပါတယ်စပိန်ကိုရောက်ရှိပြီးကောင်းတဲ့တောက်ကြနေကြီး Good Friday မှာသူများနီတူခရစ်တုလဝါကတိုင်ကိုသွားနှံပြီးတော့ဖျားသခင်ကသူ့ကိုသူတော်စင်ဘဝတစ်ခုကိုမြည်းဆန်းကြည့်ပြီးတော့သူတော်စင်တစ်ဦးဖြစ်လာဖို့သူမခေါ်မှုချင်းခံရကြ
ကျွန်တော်ကြောင့်ခန်းစားမိခဲ့ကြောင်းအဲ့ဒီနှစ်မှာပဲကမ္ဘာလူငယ်များပွဲနေ့မှာဖုန်းတော်ကြီးတစ်ပါးနဲ့တွေ့ဆုံရခဲ့နေသူမကိုစပိန်နိုင်ငံမှာရှိတဲ့မိခင်များရဲ့အိမ်အစီခံများရဲ့အသင်္ကိုင်း The Seven Sisters of the Home of the Mother ကိုခေါ်ဆောင်ခဲ့ပါတယ်သူမဟာတိလရှင်ခေါင်းဆောင်ကိုလက်ခံရယူပြီးတိလရှင်ဘုရားကိုခံယူကတိလရှင်နာမည်ဖြစ်တဲ့သုံးမတစုနဲ့မာရီယာရဲ့နှလုံးတော်ဘွဲခံတိလရှင်ကလဲမာရီယာ Sister Clay Maria of the Trinity and the Heart of Mary ဘွဲကိုခံယူခဲ့သူဖြစ်ပါတယ်။သူမနေထိုင်ခဲ့တဲ့တိလရှင်ကျောင်းမှာသူမရဲ့ဘဝကိုခရစ်တော်ရဲ့ချစ်ခြင်းမေတ္တာအတွေ့ပြင်ပြတဲ့ဝိညာဉ်ရေးအားရှာဖွေမှုနဲ့အတူပျော်ရွှင်မှုနဲ့ရှင်လန်းမှုတွေကိုမှတ်ကြောက်တင်ခဲ့ကြောင်းဤကွေတော်ကိုခရီးမဆကဲမှာသူမရဲ့ဒယာရီမှာကျွန်ုပ်ရဲ့အတွေးနဲ့နှလုံးသားအရာအလုံးဟာကိုရောဖျားသာပိုင်ဆိုင်တဲ့အရာများဖြစ်ပြီးဘယ်အရာဖြစ်ဖ
ဒီလိုဆောင်ရင်လူရင်းလဲချက်ပြီးလူတိများလာခဲ့သူဖြစ်ပါတယ်။၂၀၁၆ခုနှစ်အေပီလ၁၆ရက်မှာတော့ပြင်းထန်တဲ့ငလျင်တန်းကြောင့်ရီယိုချီကိုပေါ်တိုဗဲကျွန်းမှနေထိုင်ကြတဲ့နေရာများအိမ်နွေပြိုကျပြီးနောက်မှာလူတွေထံရအများပြားနဲ့တည်ဆောင်းခဲ့တဲ့အထက်မှာစစ်တေခရော့ကက်လဲပါဝင်ခဲ့တာပါ။သူမရဲ့တည်ဆောင်းသွားတဲ့ရုပ်အလောင်းကိုမြောက်အိုင်ယာလိုင်းကိုတည်ဆောင်းခဲ့ပြီးသူမရဲ့စာတီး
production we ha atwin ma phit ni de sait dan ya ri yo wun yin san ya dan ya dan jet ri yo ku ta be chin ne pyang le chin mya swa ne an pwe amu ri ko tat ti khan chet ri ne pi hne ni khe ba de spain ba da yi website ko ga ni ko ga pho pya chet de ma le khle yu bo akhe khen shi de ain naw de song dwe ri ha sister crocket ye cha win su taung be mu chaung khle ya bo kun yi be khe chaung pho pya khe bi sani maung nan mya swa ga le thuru ye tamil le ri ko crocket lo nam me be khe cha ra phit ba de lu do do myan mya ha sister crocket ye အုပ်ကူကိုသွားပြီးဆူတောင်းခဲ့ကြပြီးတော့ကလေးမမွေးနိုင်တဲ့တခြားသူတွေအများကြီးရောက်ရှိလာကြပြီးကလေးတွေရရှိလာခဲ့ကြပါတယ်။ကိုကိုကိုတက်တည်ဖို့လှုပ်ကြတဲ့လူတွေတောင် Sister Crocket ရဲ့ဇလန်းရုပ်ရှင်ကြည့်ရှုမိတဲ့အခါမှာသူတို့ဘဝအတ္တဓာတ်ရဲ့ရှင်သန်ရခြင်းရဲ့ပျော်ရွှင်မှုတွေကိုတွေ့ရှိလာကြသလိုတချို့သူတွေကအသင်းတော်နဲ့ဝေးကွာနေတဲ့သူတွေတောင်သူတို့ရဲ့ယုံကြည်ခြင်းကိုပြန်တွေ့ကြတယ်ဆိုပြီးအသင်းကိုင်းက Sister တပါးက Spain website ကနေရေးသားဖော်ပြခဲ့ပါတယ်။မြောက်အိုင်ယာလန်နိုင်ငံမှာ Sister Crocket ရဲ့ချောင်းဝင်ဆူတောင်းပေးမှုကြောင့်ယုံကြည်သူလူငယ်များစွာဟာသူတို့ရဲ့သူတော်စင်ဘဝနဲ့ယဟန်ဘဝကိုပိုင်းခြားသိမြင်လာကြပြီးမနေ့ကဇန်နဝါရီလမှာ Sister Crocket ရဲ့အသင်္ကိုင်းကသူမကိုယဟန်နာဖြစ်ရေးအတွက်ချိုးတင်ပြင်ဆင်စုံစမ်းမှုတွေလုပ်နေကြပြီးဆိုပြီးတော့ကြီးညာခဲ့ပါတယ်ဆိုတာကိုရှလွန်မောသတင်းအရာသိရှိရပါတယ်ကျွန်မ Sister Lucia တနအောင်ပါရှင်
ရှင် Radio Veritas Asia အာရှသမတရားအတံမေထနာမြန်မာဘာသာစီစဉ်ရင်နေ့စဉ်ထုတ်လွှင့်တဲ့မိနစ်30 အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှာမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။ Thank you.